ျွန်တော်ကကုန်ကန်ကြီးရဲ့ပြိတ္တပေါ့လေအဲသရှင်ညှားထောင်ပြတယ်အဲအဲ့လိုမျိုးကြတော့သူဆိုတာကြိုက်တယ်သဘောကျတယ်ပြီးတော့တကယ်ထန်းလန်းရှိတဲ့လူတရားလုံးမြင်တယ် We are lonely ကိုငါနှုတ်ဆက်သူသာအစော်ကြီးပေါ်ခဲ့မယ်ဆိုလို့ရှိရင်အစော်ကြီးဒီလမ်းပေါ်ရောက်ခဲ့မယ်ဆိုရင်ဒီထက်အများကြီးပူပြီးတော့အောင်မြင်သွားမယ်လို့လည်းကျွန်တော်ထင်တယ်ချီးကျူးတယ်ဘာလို့ဆိုတော့အားငယ်နေတဲ့တဲမှာမပါဘူးထင်တယ်အရန်ကြိုးစားနေတဲ့လူလို့မြင်တယ်လူတယောက်ကတော့ချုံရင်းချက်ဆိုတာတော့လူတိုင်းမှာရှိပါတယ်အဲ့မဲ့သူကပိုချူရင်းသွားပြီးတော့ပိုတော်သွားတဲ့နေရာတွေလည်းအများကြီးပါကျွန်တော်လူမျိုး share ရပါညာတော့အရင် share တယ်အဲသူ့ကိုလည်းအခုမှတွေ့ဘူးတော့မဟုတ်ပါဘူးအရင်နှုန်းတည်းကလည်းတွေ့ဘူးပါတယ်ပေါ့နော်တစ်မျိုးတစ်ပုံနဲ့အဲအတန်ကကျွန်တော်ကကိုငှက်ကြီးရဲ့ပြိတ္တပေါ့လေအဲသရှင်ညှားထောင်ပြတယ်အဲအဲ့လိုမျိုးကြတော့သူဆိုတာကြိုက်တယ်သဘောကျတယ်ပြောတကယ်ထန်းလန်းရှိတဲ့လူတရားလုံးမြင်တယ်သူသာအစော်ကြီးပေါ်ခဲ့မယ်ဆိုလို့ရှိရင်အစော်ကြီးဒီလမ်းပေါ်ရောက်ခဲ့မယ်ဆိုရင်ဒီထက်အများကြီးပူပြီးတော့အောင်မြင်သွားမယ်လို့လည်းကျွန်တော်ထင်တယ်ဟုတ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 ်ကျွန်တော်တို့ကဒီအစိုးရအတန်ပိုင်းနဲ့ပတ်သက်ပြီးတော့ဘာမှတော့သိပြီးတော့မသိဘူးအဲ့တော့တော့ကောင်းနေကောင်းနေပေါ့နော်ဟိုတူတာမတူတာရောက်ကျွန်တော်လည်းမပြောတတ်ဘူးအဲ့လိုမျိုးပေါ့သူဆိုတာကောင်းတယ်သဘောကျတယ်ကြိုက်တယ်ဘယ်လောက်ပဲချီးကျူးတယ်ဘာလို့ဆိုတော့ဟိုကိုဘွားကိုကျင်းတ်ပြီးတော့အဲ့လိုအားငယ်နေတဲ့တဲမှာမပါဘူးထင်တယ်ဟုတ်အရန်ကြိုးစားနေတဲ့လူလို့မြင်တယ်အဲ့တော့သူတို့ကြတော့လေအရန်အောင်မြင်စေချင်တယ်အရန်တူတက်စေချင်တယ်ပေါ့နော် We are lonely ကိုငါနှုတ်ဆက်အမေရဲ့ကျတော့တမျိုးတနေရာမှာအမြဲတော်တယ်လူတယောက်ကတော့ချုံရင်ချက်ဆိုတာတော့လူတိုင်းမှာရှိပါတယ်ဒါပေမဲ့သူတို့ပိုချုံရင်သွားပြီးပိုတော်သွားတဲ့နေရာတွေလည်းအများကြီးပါဟုတ်အဲ့တော့သူတို့ကြည့်ပြီးခွန်အားတွေရှိတယ်ဘယ်လိုပြောရမလဲအများကြီးပိုပြီးတော့ကိုယ်ကစူးစမ်းရမယ်ပေါ့အဲ့လိုမျိုးစိတ်တက်ကြနေလို့ရှိရင်အောက်ကလူကြီးခွန်အားတက်ရှင်ဆိုတော့ပေါ်ကလူကြီးဆိုရယ်ပုံစံမျိုးပဲပေါ့ကိုတက်အချိန်နေဆိုနေလို့ရှိတယ်လို့ကိုတက်အများကြီးကောင်းနေလို့လည်းရှိတယ်စိတ်ဓာတ်တွေရမ်းကြနေလို့ဆိုရင်အောက်ကလူကိုကြည့်။ဩငါတော့တော့မစိုးသေးပါဘူးဆိုပြီးတော့ဟိုသူတို့လောက်မစိုးသေးဘူးတော့သူတို့လောက်မစိုးသေးပါဆိုပြီးတော့ခွန်အပြန်ယူ။အဲကျူစားရှင်လို့ဆိုရင်ပွားလူကိုကြည့်။အဲအဲ့လိုပဲကျွန်တော်ကအဲ့လိုမျိုးပဲအဲနေတယ်ပေါ့အဲ့ဒါစိတ်အရန်ချမ်းသာတယ်။ဘာမှစိတ်ညစ်စရာမရှိဘူး။ဘဝရဲ့ခက်ခဲမှုတွေကြာလေမုန်နိုင်မွေဟုတ်အဲ့လိုမျိုးတော့ကျွန်တော်တခါမှတော့မတွေးဘူးဒါကတော့သူရှောက်ရမယ်လမ်းပေါ့ကျွန်တော်လည်းအဲ့အဆိုပိုင်းပညာတော့ကျွန်တော်နဲ့အရင်စိတ်မသိဘူးတချိန်တော့ကျွန်တော်တပုတ်ကောင်းအောင်မရဘူးနားထောင်တာလဲအဲတချိန်တော့နားရှားတယ်ကျွန်တော်ရုပ်ရှင်ကြည့်တာအရင်များတချိန်တော့နားတော်တော်ရှားတယ်တပတ်လောက်မှတစ်ရက်နှစ်ရက်လောက်ပဲနားထောင်ပြတာများတယ်ပေါ့အဲ့လိုမျိုးဆိုတော့အတန်နဲ့ပတ်သက်ပြီးကျွန်တော်မသိဘူးဆိုတော့အဆိုနဲ့ပတ်သက်ပြီးတော့နားထောင်ဟုတ်ငငယ်ကတရှင်းနဲ့ကြီးပြင်းခဲ့တာမျိုးတော့မဟုတ်ဘူးပေါ့အဲ့လိုနားထောင်လိုက်ပြီးတော့ကျွန်တော်အရန်ကြိုက်တဲ့တရှင်းဆိုလို့ရှိရင်ခဏခဏနားမထောင်ယူအောင်ပါဆိုသူအနှစ်သာရပြောက်သွားတတ်တယ်ပေါ့နော်အဲ့တော့တခါတလေမှနားထောင်တာပုံများတယ်အဲ့တော့ရှိမှာပါကိုနားထောင်ကိုနှစ်ရက်ထည့်ပြီးနားထောင်နေတဲ့ဟာထက်သူများအဖွင့်လို့ကြားရတဲ့တရှင်းကပို့ပြီးတော့ချိုးတယ်အဲ့လိုမျိုးပေါ့လိုက်ဆူပြစ်တာများတယ်အဲ့တော့တရှင်းသိမ့်နာမထောင်ကျွန်တော်အရန်ကြိုက်လို့ရှိရင်ခဏခဏမလုပ်ဟုတ်လက်ရှိနုပညာလှူရှားမှုကတော့ကျွန်တော် series ရောတောက်လျှောက်ရိုက်နေတယ်အဲဟိုလောက်6လပိုင်းဒိုမ8လပိုင်းတော့ထွက်ပြစ်မယ်ထင်တယ်ပြုံပြီးများထွက်ပြစ်မလားမသိဘူးအကုန်လုံးကအဲဟိုရိုက်တာတွေရောရိုက်ထားပါတယ်ဟုတ်အဲကျွန်မဗီလိန်ဆိုရဲဟိုကားပါမယ်မဟာပြန်ပါပေါ့ပြီးတော့တခြား series တွဲလေးတွေရှိပါရုံကြီးကားတွေကတော့တောက်လျှောက်လာပါတယ်ကျွန်တော်တို့သတိစာတင်ကြရအောင်ဒီနေ့ထိလာပါတယ်အဲဒါပေမဲ့ကျွန်တော်ကနည်းနည်းလေးဇက်လေးနဲ့ကြည့်ရလဲပါတယ်ပေါ့နော်ပြီးတော့ကျွန်တော်နဲ့လိုက်မလိုက်ပေါ့အဲ့ဒါလေးလည်းရှိတယ်အခုကရုံကြီးကားကရိုက်ဖို့တော့ရှိတယ်ပေါ့အဲလှုပ်ရှင်တဲ့ character မလိုက်တာတွေလည်းရှိတယ်ပေါ့နော်အဲ့လိုမျိုးပေါ့မလိုက်တဲ့ character တွေကြတော့ကျွန်တော်ဘယ်လိုပြောလဲရိုက်လိုက်တာမှားသွားမှာဆိုရပေါ့ဘာဖြစ်လို့လဲဆိုတော့ဒီရုပ်ရှင်ဒီ producer ဘက်ကရောဒီကတခြားအတားတွေတဲ့ဟိုကျွန်တော်နဲ့မလိုက်
ဟိုကျွန်တော်အသက်ရွယ်နေမလိုက်သေးတဲ့ character တွေရှိသေးတယ်ပေါ့ဟုတ်အာကျွန်တော်ဒီတက်အများကြီးကြိုးစားဖို့ရှိပါတယ်အဲ့တော့စောင့်ကြည့်ပြီးအားပေးကြပါလို့ပြောချင်ပါတယ်အားလုံးကျေးဇူးတော်ကျေးဇူးပါ